ကလာတော့ဒီနေ့ခေစားတဲ့ trunk ကပါ new color လေးတွေပေါ့နော် new color လေးတွေပဲသူတို့ဇန်နာကိုလည်းပေါ်လွင်အောင်ကိုယ့်ရဲ့ဝတ်စားကိုလည်းပေါ်လွင်အောင်နောက်ပြီးတော့ဝတ်တဲ့ညီလေးညီမလေးတွေသူတို့လည်းပို့ပြီးတော့ပေါ်လွင်အောင်တော့အခုကဒီနေ့ကိုအဓိကစိတ်ထည့်ပြီးတော့လောက်ထားပါတယ်ဟုတ်အကောင်လုံးကောင်မလေးဆိုလည်းချစ်စရာလေးကောင်လေးဆိုလည်းတကယ်အရမောင်းနေလေဟုတ်ဖြစ်တယ်ဆိုတော့သူတို့နဲ့ live ဖတ်အောင်လို့တော့အခုဒီနေ့အဓိကဒီစာလေးလောက်ထားပါတယ်လောလောဆယ်ကပြောထားတော့အခုလောလောဆယ်လုံနေရတော့ e-shop ဘုံနဲ့ necessary ဆိုတဲ့ကတော့အခုဖန်တီးနေပါတယ်ဟုတ်မင်္ဂလာပါညီမဟုတ်ဒီနေ့ fashion ကတော့အကွာဒါဟိုမြန်မာနိုင်ငံမှာလုပ်တဲ့ဟိုဘာပြောမလဲနုပညာရှင်တွေပွဲဖြစ်တဲ့အတွက်တော့အကွာမြန်မာမှုစံစာပေါ့နော်အခုဂျိတ်တွေအဲဒီပုံမီအခုရဲ့ဂျိတ်ပေါ့နော်အဲ့ဒီဂျိတ်တွေလည်းဆင်မယ်ပြီးတော့အဲရင်ရင်ကြီးကြီးတိမ်တိမ်မုံမွေးနဲ့ခစ်မီနဲ့လှပတဲ့ပုံစံမြန်မာမျိုးသားမျိုးသမီးပုံစံလေးတွေအခုဒီနေ့ဖန်တီးထားမှာပါဟုတ်အစောပိုင်းကတည်းကအခုရတနာပေါ့နော်သူတို့ဒီဆွဲကြိုးတွေဆွဲကျင်နေဆိုကြရအကွာချုပ်တဲ့ခါမှာအင်ဂျီကိုလည်းပေါ်အောင်လို့ပေါ့နော်ချုပ်တယ်နော်မာကြီးဆမ်မကက်ခေစားဝင်းရဲ့စပင်ပုံတွေနဲ့အခုလိုညှိပြီးတော့ပေါ့နော်ဒါဒီမှာလောက်ထားပါတယ်ကာလာလေးတွေကအစအကောင်လုံးဟုတ်ဆယ်နှစ်လက်တွဲတာကြတော့ကြာပါပြီသူအခုလိုနဲ့သူတို့နဲ့အလုပ်လုပ်လာဆိုဆယ်နှစ်ကျော်လောက်တော့ရှိပြီပေါ့နော်အရင်တော့ကကလေးကမန်လီမှာရှုပ်ဘွဲတွေဆိုလဲသူတို့တွေတွေ့ခဲ့တော့မင်းသားမင်းကြီးဟိုးအရင်အကယ်ဒမီကလေးကအခုဒါဆင်လာခဲ့တာဆိုတော့လေဟုတ်ကလာတော့ဒီနေ့ခေစားတဲ့ trunk ကပါ new color လေးပေါ့နော် new color လေးတွေပဲသူတို့ဇန်နာကိုလည်းပေါ်လွင်အောင်ကိုယ့်ရဲ့ဝတ်စားကိုလည်းပေါ်လွင်အောင်နောက်ပြီးတော့ဝတ်တဲ့ညီလေးညီမလေးတွေသူတို့လည်းပို့ပြီးတော့ပေါ်လွင်အောင်တော့အခုကဒီနေ့ကိုအဓိကစိတ်ထည့်ပြီးတော့လောက်ထားပါတယ်ဟုတ်ဒီနေ့ဒီနေ့ကချောတယ်အရက်အကောင်လုံးကောင်မလေးဆိုလည်းချစ်စရာလေးကောင်လေးဆိုလည်းတကယ်အရက်မောင်းနေလေဟာဖြစ်တယ်ဆိုတော့သူတို့နဲ့ live ဖတ်အောင်လို့အခုဒီနေ့အဓိကဒီစာလေးလောက်ထားပါတယ်ဟုတ်ချားလေးချုပ်ပေးပါအခုဒီနေ့ဆို e-shop ကိုချုပ်ပေးဖြစ်မယ်နောက် necessary ဆိုတော့နောက်တော်တော်များပါလေအခုဒါဒီရက်မှာအကိုရာရက်တည်အောင် February 3ရက်ဆိုတော့နောက်ထပ်တည်းလဲချုပ်ပေးပို့ရတယ်ရှိပါလောလောဆယ်ကပြောထားတော့အခုလောလောဆယ်လုံနေရတော့ e-shop ဘုံနဲ့ necessary ဆိုတက်ကတော့အခုဖန်တီးနေပါဟုတ်ကာလာလေးနေကြကလာလေးရလေ new color ပေါ့နော်ကြည်လိုက်တာနဲ့အေးချမ်းပြီးတော့အဲ့လိုမျိုးပေါ့တောက်တောက်ရံတောက်တောက်ကြည်တော့လုံးမတားပါဘူးကြည်လိုက်တဲ့ new color လေးတွေပေါ့အဲ့လိုမျိုးဖန်တီးထားပါလေကြည်လိုက်စက်သေးရှိပြီးအေးချမ်းနေတဲ့ညီမအမျိုးသမီးရဲ့အလှပေါ့ဟုတ်ဒီနေ့ကကလေးတွေလည်းအရန်ဟာနေကြတယ်ကိုယ်စီလည်းကာလာယူရတဲ့ခါမှာနည်းနည်းအုပ်စားရမလားကာလာယူရအုပ်စားပါတယ်ခုနကတော့ဒီမှာအစီအဝန်လူတွေနဲ့အကုန်လုံးကိုရန်လေးတို့ဘာလို့နဲ့ယူရပြီးတော့ဒီစာလေးလောက်ထားပါနော်နင်းနူဖက်ဖက်လေးတွေပေါ့ငယ်တဲ့လူလေးတွေဆိုတော့ live ဖတ်အောင်လို့ဟုတ်